ไต้ปวยริဖြစ်ပေါ်နေတယ်ရခိုင်ပြည်နယ်မြောက်ပိုင်းမှာစစ်အုပ်ချုပ်ရေးလွယ်ပြောင်းရလောက်အောင်စိုးရိမ်စရာမရှိဘူးလို့ပြောင်းစုဆိုရအဖွဲ့ဝင်တာဝန်ရှိသူကပြောပါတယ်ရခိုင်ပြည်နယ်မြောက်ပိုင်းမှာတရားဥပဒေစိုးမိုးရေးအတွက်အထူးဂရုစိုက်ရမယ်အခြေအနေရောက်နေပြီးထိရောက်တဲ့အုပ်ချုပ်မှုပုံစံပြောင်းလဲဖို့လိုပြီးလို့တက်မတော်ဘက်ကပြောထားတဲ့အတွက်စစ်အုပ်ချုပ်ရေးပြောင်းလဲဖို့လိ
ပြီးတော့ပြောနေတဲ့ကိစ္စတွေဖြစ်ပါတယ်အဲရခင်ကျွန်တော်တို့မြောက်ဦးကြောက်တော်တို့မှာအုတ်ချွေးမှုတွေထွက်သွားတာဒီတဲ့ပုံများပါတယ်ဟိုအခုက 50%လောက်ကြီးတီလေဗယ်စိုးရင်ပူကံမှုမလိုအပ်ဘူးလို့ကျွန်တော်အနေနဲ့မြင်ပါတယ်ရခင်ပြည်နယ်မြောက်ပိုင်းမှာလုံခြုံရေးအခြေအနေကြောင့်ရက်ကျေအုတ်ချွေးမှုတွေနှုတ်ထွက်ကြပြီမဲ့ အုတ်ချွေးရန်ရပြက်ပြာလောက်အောင်စိုးရင်စရာမရှိဘူးလို့လည်းဦးမြင့်တန်းကပြောပါတယ်ဒီအခြေအနေတွေနဲ့ပတ်သက်လို့တက်မတော်ရဲ့သဘောထားကိုမေးမြန်းဖို့တက်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကတာဝန်ရှိသူတွေကိုဆက်သွယ်ပြီးမဲ့ဆက်သွယ်မရခဲ့ပါဘူးရခိုင်ပြည်နယ်မြောက်ပိုင်းမှာဆိုးရတက်မတော်နဲ့ရခိုင်တက်မတော်အေရိုးနှစ်ဖွဲ့ကြားမှာဂျာညက်ပြီးနှုတ်ထွက်ခြင်းနဲ့အုတ်ချွေးမှုအများပြားရှိ
အောက်ရှိအုပ်ချုပ်ရေးအဖွဲ့အစည်းကမရှိတဲ့အခါမှာဒါအုပ်ချုပ်ရေးခွင့်ဆက်ပြတ်သွားတာပေါ့နော်အုပ်ချုပ်ရေးခွင့်ဆက်ပြတ်သွားရင်ဒါအုပ်ချုပ်ရေးပိုင်းဟာအောက်ရှိဒီလက်နက်မမီတို့ဖြစ်သွားတယ်အဲဒီပုံမှာတရားဥပဒေစိုးမိုးရေးကအားနည်းလာနိုင်တယ်ပြီးတော့ဟောဒီအာအာမပြုတ်ခြင်းမှုတွေဟိုဒီပြင်းပတ်ပလကွန်ရဲလူခွေးချိုးပေါင်းမှုတွေရာဇဝတ်ပြုတ်မှုတွေအောက်ရှိမှာဖြစ်တယ်ဟိုနော်ဒီရဲအဖွဲ့တွေကအထင်ကြီးဘူးခဲ့သွားရောပေါ့အဲ့လိုတစ်ခါကဟိုဥွေစုံမအားနေသွားတယ်လို့ပြောနိုင်တယ်ဒါပေမဲ့အုပ်ချုပ်လို့မရတော့ဘူးပြတ်သွားတယ်ဆိုရင်အရှင်းတော့မဟုတ်ပါဘူးဥွေစုံမအားနေသွားတယ်အဲအဲ့ဒါကြောင့်ဒါစစ်တပ်ကနော်တောင်းဝန်ပေးဖို့လိုတော့အရှင်းရောမရှိသေးဘူးလို့ကျွန်တော်ကတော့မြင်ပါတယ်ကနော်2008ခုနှစ်ဖွဲ့စည်းပုံအခြေခံဥွေပါအရေးပေါ်ကာလဆိုင်ရာပြဋ္ဌာန်းချက်ထဲမှာတော့ပြည်သူတွေရဲ့အသက်အိုးအိမ်စီးစိမ်ကိုထိပါအနေနဲ့ပြုမဲ့အခြေအနေပေါ်လာရင်နိုင်ငံတော်သမ္မတအနေနဲ့အရေးပေါ်အခြေအနေကြေညာနိုင်တယ်လို့လိုအပ်ရင်စေုပ်ချုပ်ရေးအမိန့်ထုတ်ပြန်နိုင်တယ်လို့ဆိုထားပါတယ်။တစ်ဖက်မှာလည်းရခိုင်ပြည်နယ်တွေကနေအစိုးရနဲ့တက်မတော်အပီးပိုင်ထွက်ခွာသွားဖို့ရခိုင်တက်မတော် A ကပြီးခဲ့တဲ့မေလကုန်ပိုင်းမှာသဘောထားကြေညာချက်ထုတ်ထားပါတယ်ခင်ဗျာ။